ကျွန်တော်နဲ့ကျွန်တော်ကိုကမထင်းမှထားပဲစွာရကြည့်လေလက်ဖွဲ့နှစ်ခုကိုရခဲ့ကြတယ်တခုကတော့စာမေးပွဲနှစ်ဖျားပူကတ်ချင်းထပြီးနောက်တစ်ခုကဒဏ္ဍနှစ်ဖျားပူကတ်ချင်းပေါ့အဲ့ဒီချိန်တုန်းကကျွန်တော်ကိုကဒဏ္ဍနှစ်ဖျားလက်ဖွဲ့ကိုအရင်ဆုံးလူယူသွားခဲ့တာကြောင့်ကျွန်တော်ကတော့ကြံနေတဲ့လက်ဖွဲ့ကိုပဲရွေးလိုက်ရတယ်ဒါပေမဲ့ဘသူကတိမှလေအဲ့ဒီလက်ဖွဲ့လေးတွေအစွမ်းကတစ်နှစ်ပဲခန့်တယ်ဆိုတာပေါ့စီးစိမ်လေးကြားထဲမှာအပျော်တော်ပါမှတ်ခဲ့တဲ့ကျွန်တော်အကိုကခဏလေးအတွင်းမှာပဲပြန်ဆင်းရဲသွားခဲ့ပေမဲ့ကျွန်တော်ကတော့ကြိုးကြိုးစားစားနဲ့ပညာသင်ယူခဲ့တယ်ဘာလို့လဲဆိုတော့ကိုယ်တိုင်စူးစမ်းပြီးရထားတဲ့အတတ်ပညာတွေကဘယ်တော့မှတသက်မကုန်ဘူးလေနောက်ပိုင်းမှာကျွန်တော်ဟာနိုင်ငံတော်အဆင့်သိပ္ပံနဲ့နည်းပညာစုကိုရရှိခဲ့ပြီးစီးပွားရေးပါရမီရှင်တယောက်နဲ့ပေါင်းပြီးတော့ရှန်ဟွာဂရုကိုတည်ထောင်ခဲ့တယ်အသားတင်ပိုင်ဆိုင်မှုဘီလီယံတိလာကျော်နဲ့ကျွန်တော်ဟာအချမ်းသာဆုံးပုဂ္ဂိုလ်ထက်လာခဲ့တာပေါ့ဒါကိုမနာလို့ဖြစ်နေတဲ့ကျွန်တော်အကိုကမိသားစုစုံပွဲတစ်ခုမှာကျွန်တော်ကိုလေကားပေါ်ကနေတွန်းချပြီးလှုပ်ကြံခဲ့တယ်ဒါပေမဲ့ကျွန်တော်ပြန်လည်မွေးဖွားလာခဲ့ပြီလက်ဖွဲ့တွေမရခင်တစ်နှစ်အလိုကိုပြန်ရောက်လာခဲ့တာကြည့်ရတာကျွန်တော်ကိုလည်းပြန်လည်မွေးဖွားလာခဲ့ပုံပဲဘာလို့လဲဆိုတော့သူကဒီတစ်ခါမှာစာမေးပွဲနှစ်ဖျားလက်ဖွဲ့ကိုအရင်ဦးအောင်ယူထားနေလို့လေကျွန်တော်ကတော့ပြုံးပဲပြုံးနေလိုက်တယ်ကျွန်တော်ကစာတင်ရတာဝါသနာပါတယ်သူဆိုတော့စာမေးပွဲနှစ်ဖျားလက်ဖွဲ့ကိုရတာဟာကြားမှာအတောင်ပန်တက်ပြလိုက်တယ်လို့ပါပဲဒီတော့ကျွန်တော်ကဒီလက်ဖွဲ့ကိုပဲဝမ်းသာအားရလက်ခံလိုက်တယ်အခုဒီတစ်ခါတော့တက္ကသိုလ်ဝင်တန်းမှာအမတ်အများဆုံးရမှတ်ရှင်ဖြစ်ပြီးကင်းပေးတက္ကသိုလ်ကိုတက်ရမှာကကျွန်တော်အလေပဲတက္ကပါလုံးလေးစားရမယ်သိပ္ပံပညာရှင်ဖြစ်လာမယ်သူကကျွန်တော်ပဲပေါ့အခုကတော့တစ်နှစ်လောက်တော့စီးစိမ်ခံပြီးပြန်ဆင်းရဲသွားဖို့ပဲစောင့်နေလေတော့ဟုတ်တယ်မလားဒါကိုမြင်တော့ကျွန်တော်ကသူ့ကိုခနဲ့တဲ့အပြုံးလေးပြုံးပြလိုက်တယ်ကဲအခုရဲ့အနာဂတ်လွှတ်ပါသွားအောင်ကျွန်တော်ကူညီပေးရတာပေါ့ဒဏ္ဍနှစ်ဖျားလက်ဖွဲ့ကိုရပြီးတာနဲ့ကျွန်တော်မှရှိတဲ့မုံဖိုး90ရွမ်လေးကိုယူပြီးထီဆိုင်ကိုတန်းသွားလိုက်တယ်20ဖိုးချစ်တီဆဲဆောင်ဝဲလိုက်တာမှာကန်ကြီးကြီးမမမပေါက်ပေမဲ့9000တော့ပေါက်သွားခဲ့တယ်အဲ့ဒီ9000တွေက1000ဖိုးကိုတခြားထီဆိုင်တွေမှာလိုက်ဝယ်ပြီးဒီညနေထီပေါက်စင်ကိုပဲစောင့်နေလိုက်တယ်ထီလက်မှတ်တွေဝယ်ပြီးတာနဲ့ကျွန်တော်မှမရှိသေးတဲ့ဖုန်းတွေကွန်ပျူတာတွေနားကြက်တွေကိုအကုန်ဝယ်ပစ်လိုက်တယ်ပြီးတော့ဟိုက်ဒီလောက်မှာအဝစားပစ်လိုက်တာပေါ့အရင်ဘဝတုန်းကစာလုတ်တာနဲ့တူတာတေသနာလုတ်တာကိုပဲအာယုံစိုက်လို့အစာမဲ့ပြီးအစာအင်ကင်စာတွေဖတ်ထည့်ရတယ်အဲ့ဒီတော့ကပတ်စံတွေအများကြီးရှိပြီမဲ့ဘာမှကောင်းကောင်းမစားနိုင်ဘူးအခုတော့အရသာရှိတဲ့ hot pot ကိုဝဝလင်းစားပြီးတာနဲ့ကျဲငါးစင်းဟိုတယ်မှာအခန်းယူပြီးအိတ်ပစ်လိုက်တယ်အရင်ဘဝက4.4တန်တမမွေ့ရပေါ်မှာအိတ်ခဲ့ရတာတောင်မအိတ်နိုင်ခဲ့တဲ့ဝေဒနာတွေအခုတော့မရှိတော့ဘူးပေါ့အရင်ဘဝတုန်းကတော့ကျွန်တော်ရဲ့အုံနောက်မကြည့်လဲမှာကိုကုတ်တယ်နီးပညာတည်တယ်မတင်တွဲနိုင်မှာကိုအရန်စိုးရင်ခဲ့တယ်အိတ်ဆေးတော့ရဲ့အုံနောက်ထိခိုက်မှာကောက်ပြီးမကောက်ရဲပဲမိုးလင်းတဲ့အထိမျိုးလုံးအပြူးစားနဲ့ဝေဒနာခံစားခဲ့ရတယ်အခုတော့ကျွန်တော်ရဲ့အိတ်ဆက်တွေပုံမှန်ပြန်သွားပြီ15နာရီကြာအောင်အိတ်ပျော်သွားပြီးနိုးလာတော့မှဖုန်းထဲကနေထိပေါက်စင်ကိုစစ်ကြည့်လိုက်တယ်တခြားစစ်ကြည့်လိုက်တော့စုစုပေါင်းတတ်9တန်းပေါက်နေတာဗျာဒါကတညာတဲ့နဲ့တထီးကြီးဖြစ်သွားစေတာမျိုးမဟုတ်ပေမဲ့ဒဏ္ဍနှစ်ဖျားလက်ဖွဲ့တာမရှိရင်လူအများစုဟာသူတို့တန်းလုံးမှာ1000ရွမ်တောင်ပေါက်ဖို့ခေးရင်ပါတယ်ကျွန်တော်ထီးစုငွေကိုချက်ချင်းသွားထုတ်လိုက်တယ်အခု20ရာခိုင်နှုန်းနှုတ်ပြီးတဲ့နောက်မှာတော့ကျွန်တော်လက်ထဲမှာ1000ချန်ခဲ့တယ်ကျွန်တော်ရဲ့အုံနောက်မရှိတဲ့အကိုနဲ့တော့မတူဘူးသူကပတ်စံကနေပတ်စံဖြစ်အောင်ဘလို့လောက်အောင်မလဲဆိုတာမသိတော့လက်ဖွဲ့တန်းကုန်သွားရင်သူ့ရဲ့စီးစိမ်တွေကိုထိုင်းထားနိုင်မှာမဟုတ်ဘူးကျွန်တော်ကတော့အရင်ဘဝကသိပ္ပံတူတာတေသနာတွေရောကုမ္ပဏီစီမံခန့်ခွဲမှုတွေပါလုပ်ခဲ့တာကြောင့်အဲ့ဒီအသိပညာတွေကကျွန်တော်စီမှာရှိနေတော့မယ်ပတ်စံဆိုတာအပြင်ဘက်ရပါကိုယ်တိုင်စူးစမ်းထားတဲ့အတတ်ပညာကသာတတ်လုံးကိုအပိုင်ထည့်တာကျွန်တော်ကွန်ပျူတာဖွင့်ပြီး share account တစ်ခုဖွင့်လိုက်တယ်ပြီးတော့အရင်ဘဝမှာနာမည်ကြီးခဲ့တဲ့ down fan နီးပညာ share ကိုစားလိုက်တယ်အခုချိန်မှာဒီ share ကအခြေခံဈေးနှုန်းအနည်းဆုံးမှာပဲရှိသေးတာကျွန်တော်ရဲ့အမှတ်အသားရဆိုရင်တစ်ပတ်တည်းမှာဒီ share ကတရွမ်ကနေနောက်6လအကြာမှာ300ကျော်အထိတက်သွားမှာဒါကပတ်စံကိုအမြင့်ဆုံးပွားနိုင်မယ်နီးလမ်းပဲလေကျွန်တော်ပိုင်တဲ့မြောက်1000လုံးကိုအဲ့ဒီထဲမှာရင်းနှီးမြှုပ်နှံပြီးအစ300ကျော်တက်လာမယ်အချိန်ကိုစောင့်နေလေတယ်တစ်ဖက်မှာတော့စာမေးပွဲနဲ့ဖျားလက်ဖွဲ့ကိုကြိုက်ထားတဲ့ကျွန်တော်အကိုကတော့ကျွန်တော်တို့ကိုစူးစမ်းမနေဘူးအတန်းထဲမှာအိုက်ချင်းအိတ်မဟုတ်လဲမဂ္ဂဇင်းဖတ်အင်စာဆိုတာလည်းတခါမှမလုပ်ဘူးဇာမကစူးတဲ့တောင်သူကခက်အေးပဲပြန်ပြောသေးတယ်ကျွန်တော်ကပါရမီရှင်ပဲဒီလော်ကီစူးစမ်းနေစရာမလိုဘူးတက္ကသိုလ်ဝင်တန်းကြိုက်ရင်ပြည်နယ်ရဲ့အမှတ်အများဆုံးဂုံတူးရှင်ဖက်လာမှာကိုပဲစောင့်ကြည့်နေလိုက်တယ်သူကတော့အစိတ်ကရန်အိမ်မက်တွေမှတ်နေတော့ပဲဇာမလည်းလက်လျှော့သွားခဲ့ပြီမယ်ကျွန်တော်ကတော့ဆက်ပြီးစူးစမ်းစကြည့်နေတော့ပဲ